บอบาทิเล่คันซามุอติ OPPO F70 Pro ฟิลิปปินส์နိုင်ငံမှာ Super Typhoon Monsoon ကိုနီဝင်ရောက်တိုက်ခတ်သွားတဲ့နောက်လူပေါင်း16ဦးထပ်မံတည်ဆုံးခဲ့သလိုထိခိုက်ပျက်စီးမှုတွေလည်းအကြီးအကျယ်ဖြစ်ပေါ်ခဲ့ပါတယ်။ဂုဏီဟာအခုနှစ်အတွင်းတစ်ကမ္ဘာလုံးမှာဖြစ်ပေါ်မှုသမျှမုန်တိုင်းတွေထဲမှာအင်အားအပြင်းထန်ဆုံးအဖြစ်နဲ့မှတ်တမ်းဝင်ခဲ့ပါတယ်။နိုဝင်ဘာလ1ရက်ကဖိလစ်ပိုင်ကိုဖျက်ဆီးသွားတဲ့ Category 5အဆင့် Super Typhoon ကြီးကြောင့်လေပြင်းတိုက်ခတ်မှုတွေမိုးသက်သက်ထန်ထန်ရွာသွန်းမှုတွေပေါ်ပေါက်ခဲ့ပြီးတော့နိုင်ငံအနှံ့မှာထိခိုက်ပျက်စီးမှုတွေကြည်ကြည်ပြန့်ပြန့်ကြုံတွေ့ခဲ့ရတာပါ။မုန်တိုင်းကြောင့်နေတတော်များများအမိုးတွေကျွတ်ထွက်ကုန်တယ်လို့ပဲနိုင်ငံနေလဲတချို့ပြောကြကုန်ပါတယ်။နိုင်ငံရှိပြားကကာတန်ဒူရာနက်စ်ကျွန်းပေါ်မှာရှိတဲ့ Ferris မြို့မှာတော့တစ်မြို့လုံးနီးပါးကအိမ်တွေပျက်စီးကုန်တယ်လို့သတင်းတွေထွက်ပေါ်နေပါတယ်။ဒါပေမဲ့လည်းလမ်းပန်းဆက်သွယ်ရေးအခက်အခဲကြောင့် Ferris ကိုကယ်ဆယ်ရေးအဖွဲ့တွေတွားရောက်ဖို့နှောင့်နှေးမှုတွေနဲ့ကြုံနေရပါတယ်။ဖိလစ်ပိုင်အာဏာပိုင်တွေကတော့မုန်တိုင်းမဝင်ရောက်ပြီးရပ်ပိုင်းလောက်အလိုတွေကကန်ယူရန်ဒေတာမြေနှိမ်ပိုင်းနဲ့တောင်ဆောင်ဧရိယာတွေမှာနေထိုင်သူတွေသက်တမ်းကျော်ကိုအရေးပေါ်ပြောင်းရွှေ့ပေးခဲ့ပါတယ်။ပြီးတော့ရေကြီးမှုမြေပြိုမှုအန္တရာယ်နဲ့ပတ်သက်လို့သတိပေးကြေညာချက်တွေလည်းထုတ်ပြန်ထားခဲ့ပါတယ်။ဂိုနီဟာ2013ခုနှစ်ကတိုက်ခတ်ခဲ့တဲ့ Super Typhoon Haiyan နောက်ပိုင်းဖိလစ်ပိုင်မှာကြုံမှုသမျှအားအပြင်းဆုံးမုန်တိုင်းကြီးဖြစ်လာပါတယ်။ Haiyan တုန်းကတော့ဖိလစ်ပိုင်မှာလူပေါင်း6300ကျော်သေဆုံးခဲ့ကြောင်းလည်းသိရပါတယ်။